အားလုံးပဲမင်္ဂလာပါ။ Heading Channel ကနေပြန်လည်ကြိုဆိုပါရစေ။ဒီနေ့အတွက်ပရိသတ်တို့ကိုပြောပြပေးခြင်းနဲ့ကျမ်းမာရေးဆိုင်ရာအကြောင်းအရာများကတော့ Han Sain Seman ရေးသားသောရေကြောက်ဆိုတဲ့ယောဂအကြောင်းပဲဖြစ်ပါတယ်။ဝေရောက်အားပေးနားဆင်ပေးကြပါအောင်နော်။ရေကြောက်ဆိုတဲ့ယောဂရေကြောက်ယောဂဆိုတာဗီရီဆဲလာဆိုစတာဗိုင်းရပ်စ်ဖြစ်ပေါ်တဲ့ကူးစက်မြန်ယောဂတမျိုးဖြစ်ပြီးအသက်အရွယ်မရွေးမှာဖြစ်ပေါ်နိုင်ပေမဲ့15နှစ်အောက်ကလေးငယ်တွေမှာအများဆုံးတွေ့ရတတ်ပါတယ်အဓိကအဖြစ်အသက်2နှစ်နဲ့8နှစ်ကြားကလေးတွေမှာအများဆုံးတွေ့ရတတ်ပါတယ်ရေကြောက်ယောဂတဦးနဲ့တဦးလျင်မြန်စွာကူးစက်နိုင်ပါတယ်ယောဂပိုးရှိသူနဲ့နှာချေခြင်းချောင်းဆိုးခြင်းမှတစေလေသူတဲ့သို့ယောဂပိုးတွေရောက်ရှိပြီးထိုယောဂပိုးကိုရှူရှိုက်မိရာကတစေယောဂကူးဆက်နိုင်ပါ रे ရေကြောက်ယောဂကယောဂဖြစ်နေသူရဲ့ရေကြောက်အရေးကြီးမှတော့၎င်းရေကြောက်ပေါက်သူကင်တွေထိတွေ့ထားတဲ့ပစ္စည်းများကိုကင်တွေမိရာက၎င်းရေကြောက်ပေါက်နေတဲ့မိခင်မှတရေသားစီတို့၎င်းကူးဆက်ပြပွားနိုင်ပါ रे ရေကြောက်ယောဂဖြစ်သူနဲ့ထိတွေ့ပြီး14ရက်မှ16ရက်အကြာမှာယောဂလက္ခဏာတွေပြလာတတ်ပါတယ်။အစပိုင်းမှာတွေ့ရတဲ့ယောဂလက္ခဏာတွေကတော့ဖျားခြင်းလူတချို့မှာမဖျားတတ်ဘူး။မအီမတာဖြစ်ခြင်း၊နှုံးချီခြင်း၊ပေါင်းကိုက်ခြင်း၊လက်ချောင်းနာခြင်း၊အစအတော့ပြက်ခြင်း၊ဗိုက်နာခြင်းနဲ့ကြောဘက်နာခြင်းတွေဖြစ်တတ်ပါတယ်။နောက်တစ်ရက်နှစ်ရက်ကြာပြီးတဲ့နောက်အနီဖုအနီဆက်လေးတွေကတလုံးချင်းတော်၎င်းအဆုလိုက်တော်၎င်းဦးကောင်းအေးပြားမျက်နှာရင်ဘတ်နဲ့ကြောဘက်တွင်စပေါ်ပြီးနောက်ခုနှစ်ရက်အတွင်းတကိုယ်လုံးကိုပြန့်နှံ့သွားပါလေအနီဖုအနီဆက်တွေဟာနိုင်အနှဲငယ်အတွင်းပုံမူဖောင်းကားလာပြီးရေကြည်ဖုအတွင်းကိုပြောင်းလဲသွားပါလေရေကြည်ဖုဖြစ်လာပြီးနောက်တစ်ရက်မှ၄ရက်အတွင်းအေးကြည်ဟာနောက်လာပြီးဤဖုအတွင်းပြောင်းလဲကပေါက်သွားပါမယ်ထိုအေးဟာလွန်စွာပြီးယောဂကူးဆက်စီပါတယ်။ပြီးရင်6တွေ့လာပါမယ်။6တွေ့လာတာနဲ့မျှလွန်စွာရာရန်တတ်ပါတယ်။6တွေ့သွားပြီးနောက်အသားမှာ6ဖြင့်ကွာကြကအမာယုကြံခဲ့ပါမယ်။ဒီအချိန်တွင်အဖျားမရှိတော့ပါ။အမာယုကအပေါ်ရန်သာဖြစ်တဲ့အတွက်နှစ်ပတ်ကျော်တဲ့အခါအရေပြားကအကောင်းတိုင်းဖြစ်သွားပါမယ်။တချို့လူတွေကတော့ခုတ်ဖဲရတာတစ်စိဘက်တီးရီးယားပိုးဝင်ကအရေပြားထိကိုက်ပြီးအမာယုကြံခဲ့နိုင်ပါလေ။ရေကြောက်ယောဂဟာဗိုင်းရပ်စ်ပိုးကြောင့်ဖြစ်တာမလို့လူအများစုကပိုးသက်ဆေးတောက်เสียရမလို့ပဲ။ခုနှစ်ရက်မှ10ရက်အတွင်းသူ့အလိုလိုတက်တာသွားတတ်ပါလေ။အရေများများတောက်ဖို့လိုပါလေ။အဖျားတက်တာစေဖို့ပါရာစီတမောဆေးကိုတောက်နိုင်ပါလေ။ဒီကိုရေတက်ရှိမှုကိုဂရုစိုက်ပါ။တနည်းရေတစ်ကြိမ်ချိုးနိုင်ပါလေ။ရေပတ်တောက်နိုင်ပါလေ။ရေဆိုဖို့အေးအေးကိုအနာရီပေါ်တင်ထားပြီးရရမှုကိုတက်တာစေပါလေ။အေးအေးနူးနူးဖြစ်မဲ့အဝတ်အစားတွေအဝတ်အစားတွေကိုဝတ်ဆင်သေးပါလေ။လက်သေးတွေကိုညှက်ထားပါ။လက်သေးရှည်နေရင်ကောက်ဖဲ့ရာကတစိအနာထဲကိုယောဂပိုးတွေဝင်ကအနာရင်နိုင်ပါလေ။ရရမှုအတွက်ဘာမီတွန်စတိစေးဆေးကိုတောက်နိုင်ပါလေ။ရရနေတဲ့အရေပြားကိုကယ်မိုင်းလိုရှင်းလိမ့်နိုင်ပါလေ။ရေကြောက်ပေါက်နေသူဟာတတ်နိုင်သမျှနေရောင်နဲ့ဝေးဝေးနေပါနေပူချိန်ကြောင့်ချွေးတွေထွက်လာပြီးအရေပြားကပိုပြီးရာရန်လာတတ်ပါလေဟုတ်ဖဲ့ရာကတစိဘက်တီးရီးယားပိုးဝင်ကအရေပြားထိခိုက်ပြီးအမာယုတ်ကြံခဲ့နိုင်ပါလေရေကြောက်ယောဂါတခါဖြစ်ပြီးယောဂါကိုကာကွယ်နိုင်သောဓာတ်ယောဂါပြီးသောဓာတ်များထွက်လာရင်နောက်တစ်ကြိမ်ပြန်မဖြစ်နိုင်တော့ပါတို့တော့ရေကြောက်အနှဲငယ်တာပေါက်ပြီးပေါက်သွားတဲ့လူတွေမှာခုခံအားအပြိဝမရပဲရေကြောက်ယောဂါထပ်မံကူးဆက်ကနောက်တစ်ကြိမ်ပြန်ဖြစ်နိုင်ပါလေရေကြောက်ယောဂါကိုကာကွယ်နိုင်ဖို့ရေကြောက်ကာကွယ်ဆေးထိုးထားနိုင်ပါလေအသက်တစ်နှစ်ကစပြီးမိတိအရွယ်မဆိုကာကွယ်ဆေးထိုးလို့ရပါတယ်ကာကွယ်ဆေးတစ်ကြိမ်ထိုးပြီး၅နှစ်တစ်ကြိမ်ထပ်ထိုးရပါမယ်
kawin se thora ke ye chao yoga phit bwa no kle ngai rwe ma so yin 68 ya kai no lu ji rwe ma so yin 85 ya kai no ka kwe pe ba de ye chao yoga phit tu ha kan u yoga lakkhana rwe ma pya ke na yak kha alo wa sa bi a phu myan sa thwet ga chain ga sa yi i phu myan 6 twet la de a thi tacha lu ko ku set nai ma de chang tae ywe kle ngai rwe ma ye chao pao yin a yi ji phu i phu myan pao ga 6 twet bi a na phe kwa cha chain a ma yut chan chain ma da chang to lu pe ba de da ma tacha kle myan wo ma ku set sei ma phit ba de ye chao yoga ကျမ်းမာနေတဲ့ကလေးမှဖြစ်ရင်စိုးရိမ်စရာမရှိပါဘူး။ရေကြောက်ယောဂါဟာများသောအဖြစ်အသက်အန္တရာယ်မရှိတဲ့ယောဂါဖြစ်ပါလေ။ဒါပေမဲ့ရေကြောက်ပေါက်တဲ့သူဟာနံပါတ်1အသက်ကြီးရွယ်ဖို့ဖြစ်ရင်2မွေးကင်းစကလေးဖြစ်ရင်3ဆဲကြော်တက်ဖြစ်ရင်4ကိုယ်ဝန်ဆောင်မှဖြစ်ရင်5ကိုယ်ခံအားညော့နေနေသူတွေမှဖြစ်ရင်ဥပမာ PIN gas 3 rate စေတောက်နေရသောသူများပင်စာယောဂာတင်များ6ရေကြောက်အရေဖူးများတို့သွေးယိုစီးကဖူးများမဲနဲ့နေခြင်းစီးသွားတဲ့အခါသွေးပါခြင်းတက်ထရာဆေးကဲ့သို့ဝုံးမဲမဲများသွားခြင်းနံပါတ်9ရေကြီးအရေဖူးမှတစ်စိတ်ပိုးဝင်ကပီတီနာအကြီးကြီးများပေါက်လာခြင်း10ကြောင်ကတန်းပြောဆိုခြင်းတက်ခြင်းကိုယ်တချမ်းမလှုပ်ရှားနိုင်ခြင်းသွေးအံ့ခြင်းတွေဖြစ်လာခဲ့ရင်အတဲအန္တရာယ်ရှိနိုင်လို့နိစ္စရာဇယဝံတို့မဟုတ်နိစ္စရာဆေးယုံတို့လျင်မြန်စွာပြတတ်ပြီးကုသမှုခံယူရမည်ဖြစ်ကြောင်းအကြံပေးတင်ပြအပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဖတ်ပြပေးမယ့်စာအုပ်များကိုလည်းအားပေးကြပါဦးနော်